ရှမ်းပြည်မြောက်ပိုင်းလာရှုံမြို့အခြေဆိုင်စိုးစုရဲ့ရှမ်းမြောက်တိုင်းစစ်ဌာနချုပ်ရမခါကို MMDA ဥဆောင်တဲ့ပူပေါင်းတပ်ကတိမ့်ပိုက်စင်ဖမ်းမိထားတဲ့သူတွေကစစ်တုံးမန်းနဲ့မိသားစုဝင်စုစုပေါင်းလူ 2,900 ကျော်ကိုအတုပ်လိုက်ခွဲကပြန်လွတ်ပေးခဲ့တယ်လို့ MMDA နဲ့ PDF တပ်ပေါင်းစုရှေ့တန်းသတင်းအရမြစ်ကအမှတ်ပြကိုပြောပါတယ်ဩဂုတ်လ6ရက်ကစတင်ကဩဂုတ်လ23ရက်အထိ9ချိန်ခွဲကလက်နက်ကြအလဲဝင်သူ296ဦးဒဏ်ရာရထားတဲ့စစ်တုံးပန်း125ဦးနဲ့စုစုမိသားစုဝင်2539ဦးစုစုပေါင်း2958ဦးကိုပြန်လွှတ်ပေးခဲ့တာလို့ဆိုပါတယ်။သူတို့ကိုလွှတ်ပေးတဲ့လုပ်ငန်းစဉ်မှာ SSPP ကလာရောက်ပူးပေါင်းကူညီဆောင်ရွက်ပေးပါတယ်လို့ MMDA နဲ့ PDF တပ်ပေါင်းစုရှေ့တန်းသတင်းအရမြစ်က MFP ကိုပြောပါတယ်။ရမကကိုတိမ်ပိုက်စဉ်ဖမ်းမိသူတွေကဩဂုတ်လ6ရက်မှာ385ဦးဩဂုတ်လ9ရက်မှာ445ဦးဩဂုတ်လ10ရက်မှာ308ဦးဩဂုတ်လ9ရက်မှာ338ဦးဩဂုတ်လ11ရက်မှာဒဏ်ရာပြင်းထန်စစ်တုံးမဲ45ဦးအပါအဝင်စုစုပေါင်း331ဦးဩဂုတ်လ12ရက်မှာ383ဦးဩဂုတ်လ13ရက်မှာ185ဦးဩဂုတ်လ14ရက်မှာလက်နက်ချပြီးအလင်းဝင်လာတဲ့စစ်တုံးပန်း296ဦးနဲ့ဩဂုတ်လ23ရက်မှာဒဏ်ရာရစစ်တုံးပန်း80ဦးအပါအဝင်298ဦးကိုပြန်လွှတ်ပေးခဲ့တာလို့ဆိုပါတယ်။ဩဂုတ်လ6ရက်ကစပြီးနေ့တိုင်းလွှတ်ပေးခဲ့တဲ့စစ်တုံးပန်းမိသားစုအကုန်လုံးကိုမိသားစုတစုကို MMDA က9000ကျပ်စီထည့်ပေးပါတယ်လို့လည်းအထက်ပါသတင်းအရမြစ်ကပြောပါတယ်။အာနာသိဆုစုလောက်ကန်တိုင်းစစ်ဌာနချုပ်14ခုအနက်လာရှိုးမြို့အခြေဆိုင်အရှိမြောက်တိုင်းစစ်ဌာနချုပ်ရမခကိုကိုကန်တက် MMDA နဲ့တော်လန်ရေးပူပေါင်းတက်တွေကဇူလိုင်3ရက်မှာစတင်ထိုးစစ်ဆင်တိုက်ခိုက်ပြီးတလအကြာဩဂုတ်3ရက်မှာအလုံးစုံသိမ်းပိုက်နိုင်ခဲ့တာပါရမခတိုက်ပွဲကနေထောင်ချီတဲ့စစ်တုံးပန်းတွေဖမ်းမိတယ်လို့ဆုစုရဲ့ဗိုလ်ချုပ်အဆင့်ဗိုလ်မှူးချုပ်အဆင့်နဲ့ဗိုလ်မှူးကြီးအဆင့်တွေကိုလည်းဖမ်းမိခဲ့ပါတယ်လေကြောင်းနဲ့လက်နက်ကြီးတိုက်ခိုက်ခံရခြင်းနေရင်တွင်းရှိနေပါကရေရောက်ခန်းဘုံကိုကျင်းနဲ့နေရင်ထူးထူးရှိတဲ့အခန်းတဲပုံကိုပါဇဝဲလိုမျိုးအကာအကွယ်ရဝင်ပြီးဦးကောင်းကိုလက်နက်ဖက်နှုတ်တရောင်နဲ့မြေကြီးကိုထောက်ကမှောက်လျက်နေပါဒရင်ပေါက်နဲ့အဝေးဆုံးမှာနေပါ